แก่ปู่ฤตะตะมีเมียนวินบาละเตียกะลิ30ยะนิตะละดาแกนกอมกองอุสะกะสะดิขอเปียวมาဖြစ်ပါတယ်แกพุทธุตตะมีเมียโนวินบาติกะ30นี่กั่นก้อมกองสรุปพุทธุตตะมีนี่ก็กั่นก้อนละมั้ยพุทธุตตะมีนี่แหละกองตัวอเปียงเลดิจုံฤหน่ายเนี่ยจิตบ่หน่ายเนี่ยตะละดากาลาဖြစ်တဲ့ด้วยกั่นก้องเนี่ยตะละดาลุฮ้อပြောออกมาဖြစ်ပါတယ်ဒီတစ်ပတ်မှာလူမှုရေးစီးပွားရေးဂျမ်းမာရေးပညာရေးဘာသာရေးအခြေအနေနဲ့ပတ်သက်လို့အသေးစိတ်ကိုစာကဆက်လက်ပြီးတော့ဟောပြောပေးတော့အောင်မှာဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်ဥစ္စာပစ္စည်းရှာဖွေတဲ့ကမှာမိမိမျှော်မှန်းထားတဲ့အတိုင်းအတာတစ်ခုထိဥစ္စာပစ္စည်းတွေရှာဖွေရရှိနိုင်တဲ့တလတ်လာကာလဖြစ်ပါတယ်မေစီပေါင်းတဲ့ယူကမနမတဲ့လေစက်တဲ့ကောင်းလေးရရှိနိုင်တဲ့သူမျိုး၎င်းတို့နဲ့ဆက်သက်တဲ့လုပ်ငန်းမှတ်သမျှအဆင်ပြေအောင်မြင်မှုလေးတွေကြုံတွေ့နိုင်တဲ့တလတ်လာကလာကိုတော့ဗုဒ္ဓဟူသာသမီးတွေကြုံတွေ့ရမှာဖြစ်ပါတယ်မိသားစုရင်းနဲ့ပတ်သက်တဲ့တလတ်တာကလာမှာတော့ပျော်ပျော်ရွှင်ရွှင်နဲ့တလတ်တာကိုတော့ကြော်ဖြတ်မှာဖြစ်ပါတယ်သာသမီးရှိသောဗုဒ္ဓဟူသာသမီးများသာသမီးများနဲ့ပတ်သက်ရင်သာသမီးများရဲ့ကြိုးစားအထောက်အမှုတွေကိုတောင်းအားပေးရနိုင်တဲ့တလတ်လာကလာဖြစ်ပါတယ်သူတို့ရဲ့အတိုက်ခံနောက်ရှေ့တည်တည်ချာချာလူပြောကကြောင်းဖြစ်စေ၊နက်ပြောကဖြစ်မကောင်းသောအတိုက်ခံနောက်ရှေ့တည်ဆုံတရားမရှိပါဘူး။လူငယ်များအချီးအိနော်ရှင်များအိနော်ကြီးနဲ့ပတ်သက်တော့အချီးအိနော်ကြီးနဲ့ပတ်သက်တော့ဘုရားသခင်ကြီးကတလတ်ကလာမှာတော့ပုံမှန်အနေထားလေးတိုင်းတလတ်တာကိုတော့ကြော်ဖက်မှာဖြစ်ပါတယ်။ကောင်းဆိုးတွေမရှိပါဘူး။ကျမ်းမာရေးနဲ့ပတ်သက်တဲ့ဆိုရင်ကြောင်းကြတဲ့ကျမ်းမာရေးဒီကောင်းမွန်စွာတဲ့တလတ်ကိုတော့ကြော်ဖက်မှာကတော့ဘုရားဟူသာသမီးတွေပဲဖြစ်ပါတယ်။ပညာရေးဘာသာရေးနဲ့ပတ်သက်တဲ့ဘုရားသခင်ကြီးကတော့မိမိစိတ်တိုင်းကြတင်ကြခွင့်နဲ့ရရှိနိုင်တဲ့တလတ်လာကလာဖြစ်တယ်လို့ဘာသာရေးအသင်ဘွယ်ကိစ္စတွေနဲ့ကိုယ်စိတ်တိုင်းကျပြုလုပ်ခွင့်ရရှိစေနိုင်တဲ့တလတ်လာကလာဖြစ်ပါတယ်။အလုတ်ကွင်ခွင့်နဲ့ပတ်သက်နဲ့မိမိကြိုးစားရင်ကြိုးစားသလောက်အလုတ်ကွင်ခွင့်နဲ့အောင်မြင်စေတဲ့တလတ်လာကလာဖြစ်ပါတယ်။ဝန်ထမ်းတွေဖြစ်ခဲ့မှဆိုရင်ယာဒူးတွေတိုးတက်တတ်ပါတယ်။မျှော်လင့်ချက်စီတော်လက်လက်ပတ်နဲ့ပတ်သက်နဲ့မိမိကံကြောက်တွေအသုံးမလုံးကြိုးစားဆမကမျှော်လင့်ချက်တွေလည်းတင့်တင့်မျှတာတဲ့မျှော်လင့်ချက်တွေပြည့်ဝစေနိုင်တဲ့တလတ်လာကလာကိုတော့ဗုဒ္ဓဟူသာသမီးတွေကြုံတွေ့ရမှာဖြစ်တာကတော့နိုဝင်ဘာတရက်ကလေး30ရက်နေ့ထိဗုဒ္ဓဟူသာသမီးတွေကြုံတွေ့ရမယ်တရတာကံကြမ္မာကိုဇာကဟောပြောပြခြင်းဖြစ်ပါလေအခုဆက်လက်ပြီးတော့ဂျာသာပရိသတ်သမီးရဲ့တရတာကံကြမ္မာကိုဆက်လက်ဟောပြော